ဟယ်လိုမေမင်္ဂလာပါခင်ဗျာဒေဝယူယူချန်နယ်ကပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့ဒေဝယူယူချန်နယ်အားဆိုရင်ဗေဒင်းရေတရားများနဲ့လောကီပညာရများကိုတင်ပေးနေတဲ့ ໄປເຖົ້າບໍ່ຕ້ອງສູ່ອັບပါແດ່ເມື່ອຊື່ມຍດ້ວຍອະກ້າວຊົງພິອອງຕင်ເສັດໄປຫນີວ່າແດ່ເຈຊູຕင်ມາແດ່ຂະຍະຄົນຍາຕາດະມີອາລົງມິງລາວ່າສຍາກໍບີດິນຍະດຍາສຍາທຸມຍອງຜິດပါແດ່ສຍາດີນີ້ປ້ອງປ້ຕໍ່ແມ່ຍະດຍາລີ້ຫະບໍນໍ ဆရာတို့ငွေဝင်ချမ်းစီတဲ့ရေကန်ကြီးဆိုတဲ့ရေရာလေးကိုပြောပြသွားပေးသွားမှာဖြစ်ပါတယ်ဒီရေရာလေးကိုတည်တည်ချာချာလေးလိုက်လို့ပါတူးတီ 3D ပေါ့နော်ဖန်ကွက်ရှိတဲ့လူကတော့ဖန်ကွက်နဲ့ကတ်ပါဖန်ကွက်မရှိတဲ့လူကတော့ပေါ့နော်ဆရာတို့တခါသုံးကွက်နဲ့မျက်စောဖျားကိုရေကတ်လို့ရပါတယ်เนาะဆရာတို့တောက်တော်ရေဘယ်လိုကတ်ရမလဲဆိုတာကိုဆရာပြောပြပေးသွားမှာဖြစ်ပါတယ် ဆရာတို့အရင်ဆုံးပေါ့နော်တောက်တော်ရေ၃ခွက်ကိုမိမိရဲ့ရှေ့မှာချထားပါเนาะအရင်ဆုံးမကတ်သေးပါနဲ့ဘူးပေါ့နော်မကတ်သေးဘဲနဲ့မိမိရဲ့ရှေ့မှာချထားပါတောက်တော်ရေ၃ခွက်ကိုအရင်ဆုံးချထားပါချပြီးပြီဆိုတာနဲ့တန်မုတ်တွေကလာကိုရှစ်ခေါက်ရွတ်ပါပြီးရင်၂၄ပစ္စည်းအချင်းကိုရှစ်ခေါက်ရွတ်ပါဆရာတို့ရေခွက်ကိုကိုယ့်ရှေ့မှာထားပြီးရွတ်ပါယူပြီးပြီဆိုတာနဲ့မျက်စောဖျားရှင်ကိုရောမြ
ကိုဆရာတို့ဘောနော်တောက်တော်ရေကတ်လူပါတယ်ကတ်လူရတော့စေတနာမြစ်တာတရားတရားများကြောင့်တပည့်တော်သည်ရေလိုအေးပြီးပန်းလိုမွေးပြီးတော့ငွေဝင်ချမ်းပါသည်လို့ဆုတောင်းမယ်နော်ဒီရတရားလေးကိုဆရာတို့ဘောနော်20ရက်ဘောနော်20ရက်5လ2022မှာပြုလုပ်ရမှာဖြစ်ပါတယ်20 20ရက်နေ့တရက်ထဲပဲပြုလုပ်ရမှာဖြစ်ပါတယ်20ရက်နေ့မနက်9နာရီကနေပြီးတော့ဗောနော်မနက်9နာရီကနေမနက်17နာရီခွဲအတွင်းကိုဒီရရားလေးကိုပြုလုပ်လို့ရပါတယ်เนาะဆရာအာမခံနိုင်တာဗောနော်ဒီရရားလေးကိုပြုလုပ်ပြီးရတယ်ဗောနော်ဆရာတို့တပတ်အတွင်းမှာပဲ 2D 3D ပေါက်လာပါလိမ့်မယ်ငွေဝင်ချမ်းလာပါလိမ့်မယ်အယောင်းဝယ်ကောင်းလာပါလိမ့်မယ်အရန်အစွမ်းထက်တဲ့ရရားလေးဖြစ်ပါတယ်ဒီရရားလေးကိုတည်တည်ချာချာလေးလိုက်လုပ်ပါเนาะတောက်တော်ရေကတ်တယ်ဆိုတာပေါ့နော်ဆရာတို့ဟိုကုသိုလ်လည်းရတယ်ကုသိုလ်စုပြီးသားလည်းဖြစ်တယ်ကိုယ်နတ်ကောင်းနတ်မြတ်တွေကလည်းစောင်းလျှောက်စီတယ်ငွေလည်းငွေဝင်လည်းချမ်းစီပါတယ်နော်ရေလိုအေးပြီးတော့ပန်းလိုမွေးပါမွေးစီရယ်ပေါ့နော်ကိုမိမိရဲ့ကိုစောင်းနတ်တွေအစောင်းလျှောက်တွေကလည်းကိုကကုသိုလ်ရေများများလုပ်တဲ့ခါကြတော့ပေါ့နော်ကိုယ့်ကိုကူညီစီရယ်စောင်းလျှောက်စီရယ်ဒီရရားလေးကိုတေးသေးချာချာလိုက်လို့ပါဒီရရားလေးလုပ်ပြီးရနေပေါ့နော်ငွေဝင်ချမ်းပြီးတော့ထီချဲပေါက်လာပါလိမ့်မယ်နော်နောက်တစ်ခါပေါ့နော်ဆရာတို့20ရက်နေ့အတွက်အချိုးပေးကဏ္ဍလေးနဲ့ဆောင်းရံရှောင်းရံလေးကိုဆရာပြောပြပေးသွားမှာဖြစ်ပါတယ်เนาะဆရာတို့ဆရာစီမှာပေါ့เนาะငွေဝင်ချမ်းစီရဲ့နတ်ချစ်စီရရလာအပ်လို့ရပါပြီငွေဝင်ချမ်းစီရဲ့နတ်ချစ်စီရရအစ်စ်ပေါ့เนาะဆရာစီမှာရရလာအပ်လို့ရပါပြီဆရာစီမှာရရအပ်ချင်တယ်ဆိုရင်ဆရာရဲ့ Viber ဖုန်းနံပါတ်ဒါမှမဟုတ်ဆရာရဲ့ Page Messenger မှာလာမေးလို့ရပါတယ်เนาะဆရာစီမှာရရအပ်တဲ့လူတွေအကုန်လုံးကိုဆရာကငွေဝင်ချမ်းစီရဲ့အာမခံပါတယ်ဆရာအာမခံပြီးတော့ရရပြုလုပ်ပေးတာဖြစ်ပါတယ်ဆရာစီမှာငွေဝင်ချမ်းစီတဲ့ရရရေငွေဝင်ချမ်းစီရဲ့အဆောင်တွေဝယ်ယူခြင်းတယ်ဆိုရင်ဆရာရဲ့ Viber ဖုန်းနံပါတ်ဒါမှမဟုတ်ဆရာရဲ့ Page Messenger ချက်ပေါက်မှာလာမေးလို့ရပါတယ်ဆရာအရေးကြီးရမှာနေတာပေါ့နော်ဒီရရလေးကိုပြုလုပ်မယ်ဆိုရင်ဒီဗီဒီယိုလေးကို share ထားပေးပါမိမိရဲ့တငယ်ချင်းမိတ်ဆွေအပေါင်းအသင်းတွေကိုလည်းမျှဝေပေးပါနော်ဒီဗီဒီယိုလေးကိုပေါ့နော် share ပြီးတော့မှရရလုပ်ပါဒီဗီဒီယိုလေးကို share ပြီးတော့ရရလုပ်တဲ့အတွက်တခြား9ရက်သားသမီးတွေလည်းတွေးတော့ like လုပ်လို့ရတော့ကိုလည်းကုသိုလ်ရတယ်ကုသိုလ်မျှဝေပေးပြီးသားလည်းဖြစ်တယ်ငွေလည်းပို့ဝင်စေပါတယ်နော်ဆရာတို့20ရက်နေ့အတွက်ပေါ့နော် 2D 3D ထိုးရလူတွေအတွက်အချိုးပေးကဏ္ဍလေးရတော့ပေါ့နော်ဆရာတို့တေ3-5-9ဖြစ်ပါတယ်တေရ3ရ5ရ9ရ9ရဖြစ်ပါတယ်မာကဏ္ဍလေးတွေဖြစ်ပါတယ်ဒီကဏ္ဍလေးတွေကိုပေါ့နော်ဆရာတို့ခွေပြီးထိုးလို့လည်းရပါတယ်ကိုကြိုက်တဲ့ကဏ္ဍတစ်လုံးကိုပဲရွေးပြီးတော့ပတ်ပြီးတော့ထိုးလို့လည်းရပါတယ်နော်ကိုညာရှိတယ်လို့အသုံးချလို့ရပါတယ်
ကျွန်တော်ရဲ့တင်ဆက်မှုဟာ မိတ်ဆွေများအတွက်ကြိုးတစုံတရာရှိမယ်ဆိုရင်လိုက်ဩမိုင်းများဝင်ရေးနိုင်သလိုဆက်စခရိတ်ဆိုတဲ့အနည်းရောက်ဇာတ်တန်းကိုမနှက်ရသေးရင်လည်းနှိပ်ပေ့ထားဖို့တောင်းဆိုအပ်ပါတယ်မိတ်ဆွေများအတွက်အကောင်းဆုံးဖြစ်အောင်တင်ဆက်ပေးနေပါတယ်ကျေးဇူးတင်ပါတယ်ခင်ဗျာ